ha ga ha a cho ai ka da ha de ai kha ta kha na ai along swae la bi do ai tu ai mu ai ho ba ai mu de ai sait de ne ai na so ai all like de kha ma no ai all bi wa de na wai ma blu blu phit twa lo ma ti u a la cut swae driver cut swae a kha ma ho sait ga ho mu mu ka la ma ti u chat chin yet lo mi ya o khit wa bi do ม้อ ပြီး တော့ လေ ခြေလက် တွေ တုံ ပြီး တော့ အကျော တွေ ကတ် သွား တယ် အဲ့ဒါ အနိမတန် တို့ အကုန်လုံး ဝိုင်း ပြီး တော့ အဲ့လို မျိုး ဟိုဟာ ဖြစ် ဟို ဖြီး ပြီး တာ အဲ့ဒါ ကိုယ့် ကို လည်း အဲ့လို မသိ ဘူး ပေါ့ เนาะ အဓိက ကတော့ ဟို စိတ် အရန် ရောက် သွား လို ဖြစ် သွား တယ် လို့ မှ ထင် တယ် အဲ့ဒါ တော့ လी ဟော အဲ့ဒီ မိမ အရှူး နေ တာ အရှူး မှ လူ သက်သမ လူ နေ ရောက် လုံး တက် လာ တာ ရဲ့ character ကိုတော့အဓိကမှာပေါ့เนาะဟိုအကောင်းဆုံးပဲစူးစမ်းထားပါတယ်ဟိုတကယ်ဒေါင်းနီဇက်ရုပ်ပေါ့เนาะကိုကိုကိုတကယ်ဒေါင်းနီဖြစ်အောင်ဟိုဟိုစိတ်တွေရောဒီပုံမှန်သဏ္ဍာန်တွေရောပေါ့เนาะအားလုံးဟိုဒေါင်းနီဖြစ်ဖို့အတွက်ကိုအများကြီးစူးစမ်းထားတယ်အဲနောက်တစ်ခုကကြတော့ဒီ ဒီကောက်ကိုအဓိကကတော့ရရရရည်ရွယ်ချက်ကဒီသူ့ရဲ့ဒီဝတ္ထုထဲမှာဆီယမ်မရှင်မရဲ့ဝတ္ထုထဲမှာအရန်ကောင်းနေပါတယ်ဒီတိုင်ငယ်မတင်းနဲ့ပတ်သက်ပြီးတော့ဒီပညာပေးပေါ့เนาะအဲ့ဒါလေးပါထားရတဲ့အတွက်ဒီရည်ရွယ်ချက်ကအရန်ကောင်းနေတဲ့အတွက်ကြောင့်မလို့ဒီအမေတွေမိသားစုတွေအားလုံးကိုဒီ message လေးကိုရစေခြင်းနဲ့အတွက်ကြောင့်မလို့အဝယ်ဒီကောက်ရရင်ခက်ခဲမဲ့ပင်ပန်းမဲ့ဆိုတာသိရတယ်ဒါပေမဲ့ဒီလိုမျိုးလေးမိတွေအတွက်ကို ဟို ဒီ message လေးကိုရရှိခြင်းနဲ့ဒီ knowledge လေးကိုသိရှိခြင်းနဲ့နောက်ဒီရက်ရွာတွေမှာရှိရပေါ့เนาะအမေတွေအားလုံးကိုလည်းဒီ message ကိုသိရှိခြင်းနဲ့တော့ကြောင့်မလို့ဦးရဲဒါလေးကိုရရကြည့်ဖြစ်ပါတယ်အများကြီးစူးစမ်းထားပါတယ် 16 ရက်နေ့ယုံတင်ပါမယ်အာပေးပေးပါလို့ပြောချင်ပါတယ်တန်ကြံကြံနဲ့ဖဲချောက်လိုက်လို့ဖြုံသွားမှတည်းမှာဒေါင်းနေမှာပါဘူးကွာအခုထွက်သွားကြကျမဝိုင်းနေအခုထွက်သွားစိတ်ကတော့အရင်ပင်ပင်စိတ်လည်းပင်ပင်နဲ့နောက်ဒီကဟိုဟာပေါ့လူလည်းပင်ပင်နဲ့လူပန်းဆိုဟိုအဝဲဟိုတဲတဲ့နေရာနေပြီးတော့ ဟိုမနက်ဆိုလို့ရှိရင်ရိုက်တဲ့နေရာကိုသွားတာဟိုကအဲ့လိုတနိုင်ကြော်ကြော်လောက်ကမောင်းပြီးတော့သွားရတယ်ပေါ့နော်သွားလို့ရှိရင်ဟိုကြောက်လို့ရှိရင်လည်းနောက်ပြီးတော့တကယ်ဟိုခုနအဝင်းဆိုပြောသားလို့ပေါ့နော်ဒီအဲ့ဒီမှာရှိရဲ့အိမ်အားဟိုရွာတွေနေတွေအကုန်တော်တော်လေးလာပြီးတော့အားပေးကြတယ်လူအုပ်ကြီးတွေကလေဟိုအရန်အားပေးဟိုလူတွေအရန်များခါကြတော့တနေ့တနေ့ရှူတင်ကိုတယ်လို့မရအောင်ရှူတင်ဖြတ်ဖြ
ဲ့လေဟိုဝဲလို့စိတ်ထဲမှာအော်ကိုတို့ချစ်လို့လာအားပေးကြတယ်ဆိုတော့စိတ်နဲ့နေဦးမယ်ဟိုဟိုကိုယ့်ဘက်ကစိတ်လည်းမဆိုးဘူးကျေးဇူးလည်းကျေးဇူးတင်တယ်ပေါ့နော်ဟိုဒီလိုအားပေးကြတာပဲကျေးဇူးတင်နေတာပါဆိုတော့ဟိုနောက်တစ်ခါကျတော့အဲ့စိတ်ကတော့စိတ်ပင်ပန်းမှုကတော့ဟိုဘယ်လိုပြောမလဲဒီမရိုက်ခင်တော့ဝတ္ထုဖတ်ခတဲ့ဟိုကစိတ်ကအဲ့လိုမျိုးဒီ down လေးရဲ့နေရာမှာပေါ့နော်ဒီသူသမီးနဲ့ပတ်သက်ပြီးတော့ခံစားရခံစားချက်ကြီးအရင်ရောရင်ထဲမှာစွန့်နေပြီးတော့ဒါဟိုအမေတိုင်းလည်းဒီလိုစိတ်ဖြစ်ကြမှာပဲပေါ့နော်ဒီလိုပြဿနာနဲ့ကြုံလာရင်ဆိုတော့အဲ့လိုမျိုးဟိုနင့်နင့်တတိခံစားရတဲ့ mood ပေါ့နော်အဲ့ဒီ mood တွေနဲ့ရိုက်တဲ့အခါမှာလည်းဟိုပြောရမယ်ဆိုတော့တော်တော်ဟိုရိုက်ပြီးသွားလို့ရှိရင်အဲ့လိုပေါ့အရင် heavy ဖြစ်တဲ့အခါကိုရိုက်ပြီးသွားလို့ရှိရင်ဟိုတော်တော်လေးဟိုလူဘာနဲ့အဲ့လိုထိတဲ့အပိုင်းလေးထိဦးရဲ့ဟိုမုတ်တွေအရင်ပြင်ထန်ပြီးတော့လုတ်ခဲ့တယ်ကြိုးစားခဲ့တယ်ပေါ့နော်အဟိုအဓိကကတော့ဒီ down ညဖြစ်ဖို့အတွက်ကောနောက်ပြီးတော့ရရင်ရရင်နဲ့လည်းဟိုကိုယ့်ရဲ့စိတ်ထဲမှာလည်းကိုယ်တကယ်ဖြစ်နေတဲ့အတိုင်းအဲ့လိုမျိုးဖြစ်သွားခဲ့တယ်ပေါ့နော်ဟာဟာအရင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကလေအခုအချိန်နေမှာပို့ပြီးတော့လေပို့ချားနေရတယ်လို့ပဲပို့ဆုံးနေရလို့လည်းထင်တယ်ပေါ့နော်ဟိုဒါမှမဟုတ်အခုကတော့ Facebook တွေဘာတွေကအခုကဟိုဟိုကြက်ပြက်နေခါကျတော့ဒီပုံမှာသတင်းတွေကအခုကတက်တက်လာတော့အဲ့ဓာတွေကဟိုပုံမြင်နေရပုံချားနေရပါတော့အဲ့တော့အဲ့ဓာတွေကိုဘလို့မှဖြစ်ဖြစ်အဲ့လိုအဲ့ဒီသတင်းတွေတက်လာပြီဆိုရင်လေဘလို့မှကိုမခံစားနိုင်တာအဲ့ဒီဟာကြီးကိစ္စလို့ဆိုတော့အဲ့တော့ဘသူမှလည်းဒီကိစ္စကိုအမေရောအဖေရောဒီမိသားစုတွေနဲ့ပတ်သက်ပြီးတော့ဘသူမှလည်းဒီကိစ္စကိုခံစားနိုင်မှာမဟုတ်ဘူးအဲ့တော့ဒီလိုလောက်ရက်ဒီဘလို့မှဒီလိုလူမျိုးတွေကိုလည်းလေဟိုပြောရမယ်ဆိုလို့ရှိရင်နောက်မလောက်အောင်မလောက်မိအောင်ပေါ့နော်အဲ့လိုပေါ့ထိထိရောက်ရောက်လေတော့ဖြစ်စေခြင်းနဲ့ဟိုဒါမျိုးကဘလို့မှမဖြစ်တဲ့ကိစ္စကိုဟိုထိထိရောက်တားဆီးပေးစေချင်တယ်ဗောနော်အဲ့ဒါလေးကိုတော့ပြောချင်ပါတယ်ဟုတ်ဟုတ်ဟုတ်